everyone, welcome back from Digital School. Alumni mingla ba shin Digital School ga ni pyan le chou so lai par de no. Teacher name ga ro Teacher No ba phit par de shin. Teacher ga di tingan sa le ma ro how to reduce negative move by clear up so le tingan sa le ko tin cha pe twa ma ba phit par de. Ta ro tami ro ta kha de le ma aim ma ba phit se, chao ma ba phit se, sait pu ban mu re, so yei mu re ta a mya de kha ma negative energy, negative move de ko Teacher ro ga clear up so le shon si le ko tong pi ro ta ro tami ro aim ma blo myo Dilumio struck Dego, Pieshaw Malesurago, Ticheka, Tinza Pito Mabe Piparishi, get Ditene to do Taro the Mido, let the Lilo Dilaya Ano. Patama Uzo Nine, Ditega, Shimbia Tinagaro, what is clay, Shonze Sura Bale, Shonze Dego, Mibiane, Dupoyashi, the Bawa Pisidine, Pilo Tavareno. Ticheruga, Edition Zego, Babulo de Kama, a don't pu nine, Piopia, unlong nine, Pisi to Kunine, a don't talu yabare. Shinikimasuino, Taro the Miruga, Yangso Shonzili de Go, a red go where you lo yanai babino. Ditting as Ali Maro, Ditega, Taro the Mirugo, Dishonzirine, Pelu, Casalo Yame, let ne ta, Pelu tabido, a don't pu yame, Santa P, Yangso, Shonzili de Go, Ditheruga, a do do, let do lo pia mabe piparino. ติเชเน่อตุตุไล่ลงจิไล่อ่ะอ๋อคลีอัพพลุโพดั่วติเชรุปฐมอุซงช่องซงช่องซีลีดิลุอัพปาเรเนาะไอ้นอกมาတော့ป่องต้วนโพดั่วตั้วจ้าทูดันเลลุอัพปาเรရှင် တတိယအနေနဲ့သားတို့သမီးတို့အိမ်မှာအသုံးပြုပြီးသားဖန်ပလင်အဟောင်းတစ်ခုကိုလိုအပ်ပါတယ်နော်အိမ်နောက်မှာတော့အလှဆင်မှုအတွက်တိကိုင်းကြအဟောင်းတစ်ခုလည်းလိုအပ်ပါတယ်တီချဲတို့ရောင်စုံကလေးတွေကိုဖိဖို့အတွက်အဝိုင်းပြားလေးတစ်ခုလည်းလိုအပ်ပါတယ်ရှင် ကလေးအပြုလုပ်မယ်ဆိုလို့ရှိရင်သားတို့သမီးတို့ပထမဦးဆုံးမှတ်သားထားရမှာကလက်ကိုတန်ရှင်းစင်ချေအောင်စေကြောထားဖို့လိုအပ်ပါတယ်နော်လက်ကိုခြောက်သွေ့အောင်တုပ်ပြီးရနောက်မှာတော့ဒီချဲတို့ကကလေးစလုပ်လို့ရပါပြီရှင်ကလေးပြုလုပ်မယ်စပွဲဟာလည်းခြောက်သွေ့တန်ရှင်းနေဖို့လိုအပ်ပါတယ်နော် ထမအောင်စုံအနေနဲ့ဒီချဲတို့ကပန်းမွင့်လေးတွေပြုလုပ်ဖို့အတွက်ကိုအနေတော့အလုံးလေးတွေစပြီးလုံးဝပါမယ် ติเชโรดิโลမျိုးအရွယ်တူစိုက်အလုံး6လုံးလို့အပ်ပါတယ်ရှင်အခုติเชโรရောင်စုံအလုံးလေးတွေ6လုံးစီလုံးပြီးွားပြီဆိုရင်တော့နောက်ထပ်ကာလာလေးတွေကိုလည်းရောင်စုံပန်းပွင့်လေးတွေပြုလုပ်ဖို့အတွက်ထပ်ပြီးလုံးဝပါမယ်ရှင် ติเชโร Alexander วิสันลีအတွက်အယောင်လေးတွေရွေးပြီးသွားပြီဆိုရင်တော့စပြီးတော့ပန်းပွင့်လေးတွေပြုလုပ်ပါတော့မယ်ရှင်။ရောင်စုံကလေး၅လုံးကိုအရင်ဆုံးယူပြီးတော့ติเชโรကဖိစီရအဝိုင်းပြားတစ်ခုကိုယူပါမယ်ပြီးရင်တော့အပေါ်ကနေဖိချမှာဖြစ်ပါတယ်။ ဟုတ်ပါတော့ဒီချေရိုကအလဲစန်တာအတွက်ရွေးထားတဲ့ဝစ်ဆန်လေးကိုအလဲတက်တက်မှာထည့်ပြီးတော့နောက်တစ်ခုထပ်ပြီးမှာဖြစ်ပါတယ်။ပြီးသွားရင်တော့ဒီချေရိုကသွားကြထိုးတံကိုအသုံးပြုပြီးတော့ဝစ်ဆန်လိုင်းလေးတွေဖောက်အောင်ပါပဲဖြစ်ပါတယ်ရှင်။
တဲ့ပန်းပွင့်လေးတွေလိုပဲတခြားရောင်စုံကလေးလေးတွေကိုလည်းဒီလိုပဲပန်းပွင့်လေးတွေရအောင်ပြုလုပ်ရမှာပဲဖြစ်ပါတယ်။အခုဆိုရင်တော့ဒီချဲတို့ကအသင့်ပြုလုပ်ပြီးသွားတဲ့ရောင်စုံကလေးအနယ်လုပ်ထားတဲ့ပန်းပွင့်လေးတွေကိုဒီလိုမျိုးစက်ခူရောင်စုံလေးတွေပေါ်မှာအလှဆင်လို့ရပါတယ်ရှင်။သားတို့သမီးတို့အိမ်မှာဆော့ကစားလို့တဲ့အခါမှာပဲဖြစ်စေဒါမှမဟုတ်တငယ်ချင်းအချင်းချင်းလက်ဆောင်ပေးလိုတဲ့အခါမျိုးမှာလည်းဖြစ်စေဒီလိုမျိုးလေးအသုံးပြုလို့ရပါတယ်ရှင်နောက်ထပ်နီလန်တစ်ခုကတော့သားတို့သမီးတို့ရဲ့အိမ်မှာရှိတဲ့အသုံးပြုပြီးသားဖန်ပလင်အဟောင်းမှာလည်းရောင်စုံကလေးအလေးနေတဲ့တီချဲကအလှဆင်ပြမှာဖြစ်ပါတယ်ရှင်အရင်ဆုံးတီချဲတို့ကဒီဖန်ပလင်ရဲ့အဆို့ကိုရောင်စုံကလေးအနဲ့မာရခုနကပြုလုပ်ထားတဲ့ပန်းပွင့်လေးတွေကိုဒီတက္ကိုင်းကြောင်လေးတွေမှာကပ်မှာပဲဖြစ်ပါတယ်ရှငအခုဆိုရင်တော့ရောင်စုံကလေးအလေးနဲ့အလှဆင်လို့ပြီးသွားပြီပဲဖြစ်ပါရဲ့ရှင်။သားတို့သမီးတို့လည်းဒီသင်ခန်းစာလေးကိုကြိုက်နှစ်သဘောကျလိမ့်မယ်လို့တီချဲကမျှော်လင့်ပါရဲ့ရှင်။နောက်သင်ခန်းစာလေးမှာတီချဲတို့ပြန်လည်ဆုံတွေ့ကြပါမယ်။အားလုံးပဲ Have a nice day! Learning at your own digital school.